ိုင်းခြားတင်နေသိမြင်တော်မူတဲ့ဘုရားမြတ်ဖရာကိုလူနဲ့မြမသတ္တဝါများဟာဂျင်းညိုသရာပွားများလို့နဲ့အတွက်ပစ္စည်းလေးပါတက္ကသမများပြည့်စုံနေခဲ့ပါတယ်ဒိဋ္ဌိတက္ကရောများမှာတော့သူတို့ရဲ့ဒုတိယကြောင့်ဒါနပြုမဲ့သူတွေရော့ပါပြီးလက်လာပါများလည်းခေါင်းပါလာကြပါလေအဲ့ဒီအခါမှာဒိဋ္ဌိတက္ကရောတို့ဟာသူတို့ရဲ့နောက်လိုက်ဒုံဒရီပရဝိုက်မကိုခေါ်ပြီးမြတ်စွာဘုရားရဲ့ဂုံသိက္ခာတော်ညှို့နှွမ်းအမေးမိန်အောင်မကောင်းကြံကြပါတော့လေဒီခါမှာဒုံဒရီဟာအနှချက်တပြီးဇေဝံကျောင်းတော်နီးမှာအိတ်ခါနနဲ့မိုးတောင်မှပြန်လာလိမ့်ရှိပါတယ်ဒါကိုပဲအများရဲ့အမြင်မှာဘုရားမြတ်စွာနဲ့ဒုံဒရီဘာလို့လို့မမှန်တဲ့များပြန်သွားတဲ့အတွက်မြတ်စွာဘုရားဟာဆိုရင်ဖြင့်ဓမ္မတန်ဝေကအဖြစ်နှလုံးသွင်းတော်မူပါတယ်ဒါဟာလေရှိတိတ်ကဝစီဒုစရိုက်မပြုတ်လိုက်တင်းများကိုပြုတ်ခဲ့တဲ့အတွက်ပိဿတ်တော်မူခဲ့ရတဲ့တတ္တယဝိဘတ်တော်တစ်ပါးပဲဖြစ်ပါ